မွန်ပြည်နယ်မင်းမီမြို့နယ်စူးချောင်းကျေးရွာနဲ့နှကြီးကျေးရွာနားမှာစစ်ကောင်စီတပ်နဲ့ KNL ပူးပေါင်းတပ်တွေကြားနှစ်ရက်အတွင်းတိုက်ပွဲ6ကြိမ်ဖြစ်ပွားခဲ့ပြီးစစ်ကောင်စီဘက်က20တပ်မင်းနဲ့တည်ဆုံထားသလိုအများအပြားထိခိုက်ဒဏ်ရာရရှိခဲ့တယ်လို့ KNU တထုံကရင်တပ်မတစ်ကတန်လွင်တိုင်းကိုပြောပါတယ်။ပြီးခဲ့တဲ့မေလ15ရက်နဲ့16ရက်နေ့တွေမှာဖြစ်ပွားခဲ့တာဖြစ်ပြီးမေဝိုင်းဘက်ကဘီလင်းကိုဆင်းလာတဲ့စစ်ကောင်စီအင်အား100နီးပါးဟာအစူးချောင်းကျေးရွာနီးမှာဂျားပြက်တိုက်ခိုက်ခံရပြီးနောက်တိုက်ပွဲ2ကြိမ်ဖြစ်ပွားခဲ့သလိုမေလ16ရက်နေ့မှာတော့တိုက်ပွဲ4ကြိမ်ထပ်မံဖြစ်ပွားခဲ့တာပါ။ကရင်မျိုးသားစီယုံ KNU တပ်မတီဘီလင်းမြို့နယ်ထဲမှာပြီးခဲ့တဲ့ဧပြီလတုန်းကလည်းစစ်ကောင်စီတပ်ကကျေးရွာတွေကိုလက်နက်ကြီးအဆက်မပြတ်ပစ်ခတ်ခဲ့တဲ့အတွက်ဒေသခံ 8,000 ကျော်ထွက်ပြေးတင်းချောင်ခဲ့ရတာဖြစ်ပါတယ်။တိုက်ပွဲတွေအတွင်းစစ်ကောင်စီဘက်ကပိတ်မိခဲ့ပေမယ့်မိုးရွာလာချိန်မှာတော့ KNL ဘက်ကလမ်းဖွင့်ပေးလိုက်တာကြောင့်ထိုင်ကြတဲ့နှက်ကြီးစကန်ကိုပြန်လည်ရောက်ရှိသွားတာဖြစ်ပြီးအဲ့ဒီစကန်ကိုဒရုန်းနဲ့တွားရောက်တိုက်ခိုက်ခဲ့သေးပေမယ့်ထိခိုက်တာမရှိဘူးလို့တထုံကရင်တပ်မတေဥက္ကရာကပြောပါတယ်။လက်ရှိချိန်မှာတော့စစ်ကောင်စီဘက်ကတေဆုံးသူတွေရဲ့အလောင်းတွေကိုလာရောက်ကောက်ယူတာမရှိသေးသလိုဒဏ်ရာရရှိသူတွေကိုတော့နှက်ကြီးစကန်မှာစေကူသပေးနေတယ်လို့သိရပါတယ်။နှက်ကြီးစကန်မှာပေးမိနေတဲ့စစ်ကောင်စီတပ်ဟာဘီလင်းမြို့နယ်တွေကိုပြန်ဆင်းဖို့ပြင်ဆင်တာတွေရှိနေပေမယ့် KNL ဘူးပေါင်းတပ်တွေပိတ်ဆို့ထားတဲ့အတွက်ပြန်မဆင်းနိုင်သေးပဲတိုက်ပွဲထမှန်ဖြစ်ပွားမဲ့အခြေအနေရှိနေတယ်လို့သိရပါတယ်။တိုက်ပွဲတွေဖြစ်ပွားနေတာကြောင့်အစူးချောင်းကျေးရွာပါဝင်အနီးပတ်ဝန်းကျင်ကျေးရွာ3ရွာလောက်ကဒေသခံတွေဟာဘေးလွယနေရာကိုထွက်ပြေးတိမ်းရှောင်နေရပြီးလူသားချင်းစာနာမှုအကူအညီတွေလိုအပ်လျက်ရှိတယ်လို့သိရပါတယ်။